ခီးသွန်းရာဇဝင်မရှိပဲကိုဗစ်-19ရောဂါကူးစက်ခံရတဲ့စစ်တွေမျိုးကမြို့သမီးနဲ့ထိတွေ့မှုရှိခဲ့သူ၈၄ဦးရဲ့တပ်ခွဲနမူနာတွေကိုစစ်ဆေးရမှာအတီးပြူလူနာတင့်မတွေးရှိဘူးလို့ကျန်းမာရေးနဲ့အကစားဝင်ကြီးဌာနကအောက်ဂုလ၁၈ရက်နေ့မနက်ပိုင်းကထုတ်ပြန်လိုက်ပါတယ်။ ပြည်ရဲ့အောက်ဂုလ၁၆ရက်နေ့ကရခိုင်ပြည်နယ်စစ်တွေမျိုးကတန်၂၆နှစ်အရွယ်မျိုးသမီးတအူးဟာခီးသွန်းရာဇဝင်မရှိပဲကိုဗစ်-19ရောဂါပိုးကူးစက်ခံထားရကြောင်းတွေ့ရှိခဲ့ရတာဖြစ်ပါတယ်။အဆိုပါမျိုးသမီးနဲ့ထိတွေ့မှုရှိခဲ့တဲ့စစ်တွေမျိုးက၅၁ဦးနဲ့ကျောင်းဖြူမျိုးက၃၃ဦး၊စုစုပေါင်း၈၄ဦးထံကနေတခွဲနမူနာတွေရယူခဲ့ပြီးအဆိုပါတခွဲနမူနာတွေဟာအောက်ဂုလ၁၈ရက်နေ့ည
ရှိခဲ့ပါတယ်။ဒီအတွက်ရှိခဲ့တဲ့တက်ခွဲနမူနာတွေအပါအဝင်ဒုတိယအထုပ်တက်ခွဲနမူနာ96ပြည်သူ့ကျန်းမာရေးတက်ခွဲနမူနာ928ခုပြည်သူ့ကျန်းမာရေးတက်ခွဲမှုဆိုင်ရာဌာနမော်လမြိုင်ကတက်ခွဲနမူနာ293စုစုပေါင်း1940ကျော်ကိုစစ်ဆေးပြီးစီးခဲ့တယ်လို့သိရပါတယ်။ အဲ့လိုစစ်ဆေးရမှာကိုဗစ် -19 ရောဂါတက်ခွဲအတည်ပြုလူနာသစ်မတွေ့ရှိရဘူးလို့သိရပါတယ်။ဩဂုတ်လ18ရက်နေ့မနက်၈နာရီထိမြန်မာနိုင်ငံမှာကိုဗစ် -19 ရောဂါတက်ခွဲအတည်ပြုလူနာ396ဦးရှိပြီဖြစ်ပါတယ်။